နေဝင်းတကောင်လုတ်လိုက်ကြကျွန်တော်တို့မြန်မာပြည်ယနေ့ချိန်ထိမင်းအောင်လိုက်အထိအဲ့လိုဖြစ်နေနေဝင်းကြောင့်အဲ့ဒီမကောင်းတဲ့စိတ်ဓာတ်နဲ့မကောင်းတဲ့တောက်ခြင်းနဲ့အဲ့ဒီအာနာယူနဲ့အဲ့ဒီမကောင်းမှုတွေကမျိုးဆက်ချပြီးတော့ပေးသွားလိုက်တာယနေ့မင်းအောင်လိုက်လက်ထက်မှာအဆိုးအဝါဆုံးဖြစ်လာခဲ့ကြအဲ့ဒါပဲအခုဆိုရင်ဒီကောင်တွေဘယ်လောက်ထိမိုက်ဆိုင်လဲနော်တဖက်ကကျွန်တော်တို့ကအောင်ပွဲတွေရနေတယ်လို့တဖက်ကလည်းကျွန်တော်တို့ပြည်သူတွေရဲ့ဘဝတွေအသက်တွေပိတ်ဆက်နေရတယ်ဦးနုလဲပါတယ်ဟုတ်တယ်နေဝင်းလုံးကောင်ကိုယုံစားပြီးတော့ကလပ်ဖန်ထိုးဖို့ကြိုးစားတာမာလာကဇက်သိငယ်ရောက်မထူးဇက်ခင်းနေအဲ့တော့မထူးဇက်ခင်းရင်းနဲ့ तू ကဘာလုပ်လဲအဲ့ तू ပြက်စီးတယ်လို့ပြည်သူတွေကိုပြက်စီးအောင်လုပ်နေတယ် तू သေးတယ်လို့ပြည်သူတွေကိုသေးအောင်လုပ်နေတယ်အညာဒေသမှာနေစဉ်ရွာတွေကိုမီးရှို့နေစဉ်ပြည်သူတွေကိုတပ်ဖြတ်နေတယ်မြန်မာပြည်မှာဘာဥပဒေမှမရှိဘူးဘယ်တရားဥပဒေမှမရှိဘူးဘာမှမရှိဘူးစိတ်မထင်မထင်သလိုလမ်းပေါ်မှာပြတ်တက်တယ်။ဟိုတနေ့ကတကုံမျိုးသစ်တကုံသက်ကတူနားမှာလူငယ်လေးတွေကို PDF ဆိုပြီးဆွဆွဲပြီးတော့ပြတ်တက်တယ်။အဲ့တော့ဒီတော်လန်ရေးကြီးကပိစက်ရတာတော့ကြီးတယ်တံမိုးတွေကြီးတယ်။ဒါပေမဲ့ဒီအားကြီးကိုကျွန်တော်တို့ကမတော်လန်ပေးရမယ့်တံမိုးက infinity ရောက်သွားလိမ့်မယ်အနိုင်မဲ့ဖြစ်သွားလိမ့်မယ်အဆုံးမဲ့ဖြစ်သွားလိမ့်မယ်။အဲ့တော့တိတိကြီးနဲ့ကျွန်တော်တို့တွေကတော်လန်နေကြရတာဗဇက်ကိုဝဲပေါက်မဲ့ဘောမမီဒီယာတွေကတချို့သူတို့ဟာတွေကျွန်တော်နားထောင်ရတာတတော်ကိုပြကျွန်တော်စိတ်ထဲပြီးတော့နားထောင်ရတယ်ရန်သူရဲ့အနေထားကိုသိကျွန်တော်တခါကြအချိန်ပေးပြီးတော့ပဲဒီလိုပဲနားထောင်ရတယ်သူတို့ရဲ့အခွက်တွေရောအပန်တွေရောကြည်လဲမကြည်ချင်ဘူးညင်လဲမကြည်ချင်ဘူးကြားလဲမကြားချင်ဘူးဒါပေမဲ့ရန်သူရဲ့ရက်တီကျန်တဲ့အမြင်တွေကိုကျွန်တော်တို့သိကျင်တဲ့အခါမှာကျွန်တော်ကြည့်ကြည့်ရတဲ့အခါမှာမတန်မရာတွေပြောကြတာဟမ်ဘောမတွေဟိုမှာလီလီနိုင်ကျော်သေးလို့ခြေခွဲတော့ဘာပြောလဲတတ်เสียရလားတဲ့နော်တို့ရဲ့ဘောမတကောင်သေးတော့အဲ့လိုမျိုးရေရွတ်တယ်မင်းတို့ဗစီကြီးချေးဝါကိုစစ်ကောင်စီကအရက်သားတွေပေါ်မှာဘုံကျဲချပြီးတော့ခလင်းငယ်တွေအပါဝင်ပြည်သူတွေယာနဲ့ချီပြီးတည်တဲ့အချိန်ကျတော့မင်းတို့လီလီနိုင်ကျော်တို့တွေမင်းတို့တွေပျော်နေခဲ့ကြတာမဟုတ်ဘူးလားဟမ်ဒါတင်မယ်ဟလားဒါဒါလေဟမ်တရေကျွတ်မှာကြိုင်တဲ့ဘန်ဒူလာဒါလားဒါတွန်လေဟုတ်လားဟမ်ဖာကမပြည်သူတွေပေါ်ကိုဘုံကျဲချတော့ကမင်းတို့တွေဓာတ်တင်လွင်တို့တွေမင်းတို့တွေပျော်နေခဲ့ကြတာမဟုတ်ဘူးလားမင်းတို့တွေအောင်ပွဲခံနေခဲ့ကြတာမဟုတ်ဘူးလားဘာကူမှကြောက်ပါဘူးလေဟမ်ဘာကူမှကြောက်ပါဘူးလေဘာကူမှတသက်လုံးတနက်နဲ့ရှင်းလို့ရမလားမင်းတို့ရဲ့အပေါက်တွေကပြောထွက်တယ်ဟလားဟမ်နွားနုံနဲ့ဆေးလိုက်ဦးမင်းတို့တွေမင်းတို့ပါဇက်တွေဝဲပေါက်မယ်ဟမ်ဟမ်အဘိဓုကိုလမ်းမပေါ်မှာခေါင်းကိုတက်ပြင့်နေတဲ့အချိန်တော့မင်းတို့ရဲ့အပေါက်တွေဘယ်နှမ်းမှသွားပြီးတော့ဘယ်လိုပိတ်ထားလဲဟမ်ဟမ်အမေအောင်လိုင်းကိုမိရင်ပါတစ်ချက်ရရင်တရသတွေးတစ်ခါတွေးတရပေးမယ်ဟလားဒါဘလို့ရှိရင်တရပေးပြီးရိုက်ခိုင်းရပါလားကျွန်တော်အဲ့ဒါလေးလေးပြောအိုင်ဒီယာလေးမစိုးကောင်းတယ်နော်ပြန်လဲထူတော်ရေးပတ်စံနေရမယ်မစိုးဘူးမေးအောင်လိုင်းကိုတဲ့နော်ပါရိုက်ချင်လို့ရှိရင်တရားပေးရမယ်တဲ့နော်အဲ့တော့ပါရိုက်ချင်တဲ့ပြည်သူတွေကြိုတင်ဘုတ်ကင်လုပ်ထားပါနော်ကြိုတင်စည်းရင်းကောက်ခံနေပြီဒါပေမဲ့အလကားတော့ရိုက်ခွင့်မရှိဘူးတဲ့ပါတစ်ခါရိုက်လို့ရှိရင်တရားကျက်တဲ့နော်သတွေးတစ်ခါထွေးရင်တရားကျက်တဲ့နော်အဲ့တော့အားလုံးပဲဒန်းစီပြီးတော့နော်တန်းစီပြီးတော့ကုတဲ့ဆေးရေးပေးတာပါနော်
တော်ကြကြနောက်ကြလို့ရှိရင်ကိုလည်းမရောက်ခင်မရောက်လာရင်ဝစီအရင်ရောက်သွားမယ်တရားကိုဘာတစ်ချက်ရိုက်ယူနေတယ်ဒီကဝစီကိုရောက်မှာနော်ဟင်မင်းတို့ဘောမာတွေလော်ဘီတွေမင်းတို့ရဲ့အပေါက်တွေဘယ်နှသွားပိတ်နေကြလဲဟင်ဘယ်နှသွားပိတ်နေကြလဲအခုတော့မှမလုံခြုံတော့ပြောဟဲ့ငါတို့ပြည်သူတွေရဲ့အသက်ကမလုံသာငါတို့ပြည်သူတွေရဲ့ဘဝတွေကမလုံခြုံသာဖေဖော်ဝါရီလတရက်နေ့2021ခတဲ့ကဟမ်အိတ်တကားတွေရိုက်ဖွင့်ခြေထောက်ထဲကိုလှမ်းပြီးတော့ဝင်ဟမ်မိတွေရှုပ်ဟမ်လိုင်းသားမှာကြည့်လိုက်မင်းတို့တတ်သွားတာလေဘကိုးမှာတတ်သွားတာဒီလေမင်းတို့ကြည့်လေအဲ့တော့မင်းတို့ပြောနေခဲ့ကြလားဟလာခစ်ကိုပြောင်းရင်ခေါင်းကိုပြည့်ဟလာဟမ်ဟမ်ဘာလဲကွာအလှဲ့ရောက်နေပြီဒါကြောင့်မလို့ကျုံသွားကြတာလေမပြီးသေးဘူးငါတို့အလှဲ့ကြံသေးတယ်ဆိုတာအခုကြံသေးတာမဟုတ်ဘူးရောက်နေပြီငါတို့လည်းရောက်နေပြီဟမ်အခုမှကြောက်တယ်လားဟလားဟမ်ဟေ့အကျန်းဖက်ကိုအားပေးရင်အကျန်းဖက်သမားမင်းတို့ကောင်းတွေကမအားလာကိုမင်းတို့အားပေးတော့ကနမင်းတို့ကအကျန်းဖက်သမားကြီးဗါရဲဗါရဲတရားဥပဒေစုံမိုးရင်းနဲ့လုံခြုံရေးကိုတာဝန်ယူထားတဲ့ငါအလိုပဲရည်တော့မယ်မင်းတို့ဘယ်သူကတောင်းပေးထားလို့လဲဘယ်သူကခိုင်းထားလို့လဲမင်းတို့ကတခိုးတွေမင်းတို့ကလူယူထားတာဓမြတွေမင်းတို့ကအကြမ်းဖက်နေတာအကြမ်းဖက်သမားတွေဟမ်တရားဥပဒေစိုးမိုးရင်းနဲ့လုံခြုံရေးမင်းတို့ပြောတဲ့တရားဥပဒေစိုးမိုးဘယ်တရားဥပဒေစိုးမိုးကိုပြောတာလဲဘာတရားကိုပြောတာလဲဟမ်ဘာတရားကိုပြောတာလဲလုတ်စမ်းပါဦးမြန်မာပြည်မှာဘာတရားရှိလဲဘာတရားဥပဒေရှိလဲပြောစမ်းပါဦးဟင်ဘာတွေပြောနေကြတာလဲဘောမာတွေမင်းတို့ကောက်သွားပြီမင်းတို့ခေါင်းထဲကိုဘောပိုးတွေဝင်ပြီမင်းတို့ကောက်သွားပြီဟင်မင်းတို့ကောက်သွားပြီမင်းတို့ရေးလဲလဲကောက်သွားပြီမင်းတို့ကောက်သွားပြီဘာတရားဥပဒေစိုးမိုးလဲတရားဥပဒေစိုးမိုးဆိုတဲ့ဟာကိုမပြောခင်တရားဥပဒေဆိုတာကဘာကိုပြောတာလဲမင်းတို့သိလားတရားမြတ်တော်မှုဆိုတာဘာကိုပြောတာလဲမင်းတို့သိလားဟမ်နေစမ်းမအောင်ကွာကြောက်မင်းတို့စစ်ခွေးတွေရဲခွေးတွေဟမ်မင်းတို့ကိုမင်းတို့ရဲ့အဖေမင်းတို့ရဲ့ပထွေးမအားလာကရှေ့တန်းကိုလွတ်ပြီးသိခိုင်းနေတာသူကြတော့ကြွကြခေါ်ရဲ့ထမိန်အောင်မှာဂူအောင်ပြီးပုံးနေတာမင်းတို့မရှက်ဘူးလားဟမ်ဟမ်မအားလိုက်ဒူးမနာသားမင်းတို့မရှက်ဘူးလားမင်းတို့အုံတော့မပါဘူးလားမပါပါဘူးမင်းတို့ကခွေးပစုံနေကိုမင်းတို့ကခွေးပစုံနေမင်းတို့ကခွေးပစုံနေခွေးနဲ့နှဟန်တာလေငါခွေးကိုအားနာတယ်မင်းတို့ကခွေးပစုံနေပစုံအုံတော့ပဲရှိတဲ့ဟာဒီဟမ်မအားလာကမင်းတို့ကိုအယိုးလေးကိုပြစ်ပေးပြီးတော့ကိုက်ခိုင်းနေတာဟမ်မင်းတို့ကအမီလေးနတ်ပြီးတော့ကျူကျူခေါ်အတွက်သေပေးလိုက်ဟမ်မင်းအောင်လာရဲ့ဟိုသမီးနဲ့သားဆိုတဲ့နောက်ကဘာထူတယ်လဲနံပါတ်မသိတော့ဘူးဟမ်အဲ့ဒါရဲ့အတွက်မင်းတို့သေပေးလိုက်ဟာမင်းတို့ကွာမင်းတို့ကအုံတော့လည်းမပါဘူးရှက်ချိုးလည်းမပါဘူးသိခါလည်းမပါဟာမင်းတို့ကောင်မျိုးတွေရှိနေလို့မင်းတို့လိုကောင်မျိုးတွေရှိတယ်လို့မအားလာတော့ဒီအသက်ဆက်နေတာအဲ့တော့မအားလာကအာနာယူတဲ့အယူအေးမအားလာအာနာယူလို့ရအောင်ဝိုင်းလုတ်ပေးတဲ့အောက်ကမင်းတို့ကောင်နေလက်တွေလုတ်တဲ့မင်းတို့ကောင်နေမင်းတို့ညီကောင်ကလာတော့မယ်ကွာမထားဟမ်အခုလိုင်းပေါ်မှာတက်ပြီးတော့အာချောင်းနဲ့ဘောမာတွေနော်
อาจารย์เนี่ยเยขွေรี่สึกขွေรี่อ่ะจิจิไลอะห่ารีดีเอ่อห่ารีดีอะตรุอไตวายงะสะตะอัจฉิมาเนาะสึกขွေอัจฉิลูญ่ขูซาเดเยบอซีสึกขွေรี่เยตาตะมี้รี่ชื่อแล้วไม่ถั่วเยลูเนาะตะเยบอจองมิ่ดอจอกลูเตมาซูลูนอกแต้มมาบังกาแท้มากูแท้มามีเอาแท้มาปုံมิ่ดอ อินเทอร์เน็ตโดมิ่ดอไลฟ์ปอมมาตัดบีอาดียောင်နေเดฮะบ่มุจုတ်ล้นมองเยตาตะมี้เมียเมียเดฮะเขญ่มโยซักกะฮารีเมียงละโยซักกะฮารีอกลองออกตะมาน้องตะมาป้องနေเดฮารีไลฟ์ปอมมาตัดบีอาดียောင်နေเดเฮียงนี่เมนุตะแกสึกควยอสิเดยะลีไลฟ์ปอมมาตัดบีรออาดียောင်ลุเมียรอบูสึกควยอสิเดอกุ နေစဉ်မိုးဟင်းကားတွေဖြစ်လို့ကုန်နေပြီတုတ်တန်တွေကဇရက်ပေါ်မှာအိတ်မဲကြီးနဲ့ပြစ်သွားလို့ခံရလို့ကုန်နေပြီမိင်္ဂလာကျင်းတဲ့ကိုပြစ်ချခံရလို့ကုန်နေပြီဓာတ်ပေါက်အကျွေးခံရလို့ကုန်နေပြီဟင်အခုလောစယ်လိုင်းပေါ်မှာတက်ပြီးအာသီးရောင်နဲ့အဲ့ဒီစက်ခွေးဆိုတဲ့အုတ်စုလက်တဆုပ်စံနဲ့နည်းနည်းပဲကြာတော့အများကြီးရှိတော့ ไอ้เลดซอกซาเนี่ยอกบ้าง냐สัวเนี่ยเนาะโฟนบ้าง냐สัวเนี่ยโคก็เนี่ยตัดเยไล่ดีก็เนี่ยตัดเยไล่เนาะโคโลตัดเยไล่ดีโลตัดเยไล่เนี่ยลุกหนีอ่ะแต่ไปตรุกกูไรเลยตีเลยตรุกกูไรเลยปี้เสียไม่มีสิหรอกอืมตรุกกูไรเลยอ้องน้องไม่สิกูตรุกกูโหก็เมนออนไลน์ก็ อโยเลปิดไปพี่တော့ไล่พี่တော့ปีตูเนี่ยไก่ค้านနေတဲ့เฉยမှာเนาะไก่ค้านနေတဲ့เฉยမှာအဲ့ဒီအောက်ကအဲ့ဒီစစ်ခွေးရဲခွေးဆိုတဲ့កောင်းနေကတခင်အားရကျွံပါဝเนาะတခင်အားရကျွံပါဝမင်းတို့ဒီကိုငါတို့ကမမေ့ဘူးမင်းတို့အားလုံးကိုလည်းအကျွေးပြန်ယူမှာ